မြန်မာကျောင်းသားတွေနိုင်ငံတကာနဲ့တန်းတူခွင့်လန်းတွေရှိဖို့ဗြိတိသျှကောင်စီကကျပ်ငွေ3400ကျော်နဲ့340ကျော်ပညာသင်ဆုနှစ်ခုကိုဇူလိုင်23ရက်နေ့ကဆူလီရှန်ဂရီလာဟိုတယ်မှာချီးမြှင့်ခဲ့ပါတယ်ပညာသင်ဆုဘသူတွေဘာကြောင့်ရသွားတာလဲနှစ်စဉ် IELTS ပညာသင်ဆုလျှောက်ထားသူ38ယောက်ထဲကဆုရရှိခဲ့တဲ့ဒေါက်တာတန်နာအောင်နဲ့ဆောမယ်ဘင်ကိုလီတို့နှစ်ယောက်ကိုအာရှဒေသဆိုင်ရာပညာသင်ဆုနဲ့နိုင်ငံဆိုင်ရာပညာသင်ဆုတွေဖြစ်စတာလင်ပေါင်2000ခွင့်နဲ့2500စီအတီးတီချီးမြှင့်ခဲ့တာဖြစ်ပါတယ် IELTS ပညာသင်ဆုကိုဒီနှစ်မှာတော့25နှစ်ပြည့်အထိမ်းအမှတ်ဖြစ်ပေးရတာဖြစ်ပြီးတရုတ်ဂျပန်ကိုရီးယားမလေးရှားစင်ကာပူထိုင်ဝမ်ဗီယက်နမ်ထိုင်းစတဲ့နိုင်ငံအတီးတီကလျှောက်ထားသူတွေကရွေးချယ်ခဲ့တာဖြစ်တယ်လို့ဒေါ်ဤမုံကရှင်းပြပါတယ်IELTS ကဒီနှစ်မှာ25နှစ်ပြည့်မြောက်တဲ့အထိမ်းအမှတ်ဖြစ်ပါတယ်။အဲဒါကြောင့်မလို့ 25th anniversary အနေနဲ့လည်း scholarship ပေးဖို့စီစဉ်ခဲ့ခြင်းဖြစ်ပါတယ်။မြန်မာနိုင်ငံအပါအဝင်ထိုင်းနိုင်ငံ၊စင်ကာပူ၊မလေးရှား၊အင်ဒိုနီးရှား၊ဗီယက်နမ်၊ဂျပန်၊ထိုင်ဝမ်၊ဟောင်ကောင်၊ China အဲလိုနိုင်ငံမျိုးတွေပါပါတယ်။အဲ့တော့အဲ့ဒီ7နိုင်ငံအတွင်းမှာမတို့ regional award ပေးပါတယ်။ဒီနှစ်မှာ regional award 3ဆုပေးပါတယ်။ပညာသင်ဆုလျှောက်ထားနိုင်သူတွေကနှစ်နှစ်အတွင်း IELTS စာမဝဲကိုဖြည့်ဆို့ပြီးအမှတ် 6.0 နဲ့အထက်ရရှိသူဘသူမဆိုလျှောက်ထားနိုင်တာဖြစ်ပြီးကြည်ပမှာပညာသင်ပြီးမိခင်နိုင်ငံအတွက်ပြန်လည်ကျိုးပြုနိုင်မယ့်မျှော်မှန်းချက်တွေရှိစေချင်တယ်လို့ဆိုပါတယ် IELTS ရဲ့ Regional Scholarship ရရှိခဲ့တဲ့ဒေါက်တာတန်အောင်ကနိုင်ငံတကာပညာရေးအတွေ့အကြုံတွေနဲ့မြန်မာနိုင်ငံကိုပြန်လည်ကျိုးပြုမယ့်သူတွေကိုသာအဓိကရွေးချယ်ခဲ့တာဖြစ်ပြီးဒီလိုစုတွေကိုနှစ်တိုင်းပေးသွားမယ်ဆိုရင်သူယုံထက်မြက်တဲ့သူတွေပေါ်လာပြီးအခွင့်အလမ်းတွေရရှိကြမယ်လို့ဆိုပါတယ်။မြန်မာနိုင်ငံကဒီ IELTS scholarship ကရွေးချယ်တဲ့ဒီ process မှာလည်းဟိုအဆုချင်းမြင့်ခံလူတွေရောဒီဆုချင်းမြင့်တဲ့စီစဉ်ရောမြန်မာနိုင်ငံအတွက်ကောအကျိုးပြုနိုင်မဲ့လူတွေကိုပဲတရားရွေးချယ်စီစဉ်ထားတယ်။ဒီလိုမျိုး scholarship တွေအခုဒီနှစ်တည်းမှာပဲနောက်နှစ်တည်းမှာဆက်လက်ပြီးသွားဖြစ်အောင်ဖြစ်မြန်မာနိုင်ငံမှာဒီထူးချွန်ထက်မြက်တဲ့လူငယ်တွေတဖြည်းဖြည်းနဲ့ပို့ပြီးတော့ပေါ်ထွန်းလာပြီးတော့ဒီလူငယ်တွေအားလုံးကဒီကနေပြီးတော့ခွင့်လန်းနေပို့ပြီးရရှိလာမယ်လို့မြန်မာယုံကြည်ပါတယ်။သူအနေနဲ့မြန်မာနိုင်ငံမှာလိုအပ်နေတဲ့ကျန်းမာရေးဆိုင်ရာပြုပြင်ပြောင်းလဲမှုတွေအတွက်ဆက်လုပ်သွားမယ်လို့လည်းဆိုပါတယ်။ပကြီးပညာသင်ယူဖို့အတွက်စတာလင်ပေါင်2500ပညာသင်ဆုရခဲ့သူဆောမယ်ဘင်ကိုလီကတိုင်းပြည်ရဲ့ကဏ္ဍအစုံလင်အတွက်အခွင့်အလမ်းတွေဟာသူ့ရဲ့အနာဂတ်ဆုပ်ချက်တွေပါလို့ဆိုပါတယ်။ဒေါက်တာတန်အောင်ဟာဂျာမနီနိုင်ငံဘာလင်မြို့က Charity University of Medicine တက္ကသိုလ်ဆောမယ်ဘင်ကိုလီကစင်ကာပူက Kaplan Higher Education Academy တို့မှပညာသင်ကြားရမှာဖြစ်ပါတယ်။မြန်မာနိုင်ငံမှာတော့နှစ်စဉ် IELTS ဆမွေးဖြည့်ဆူသူပေါင်း3000နီးပါးရှိပြီးတစ်လမှာ2ကြိမ်ဖြည့်ဆူနိုင်ပါတယ်။